ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဆရာဖြစ်သူစီတူပလက်ကျွန်းနေမကောင်းတာကြောင့်လာရောက်ပြစုပေးနေကြတဲ့တပည့်လိမ္မာလေးနှစ်ယောက်ဖြစ်တဲ့ဂျန်တော်လေးနဲ့ပုံပြီးပြီးလို့ရတဲ့တင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရှင်ပြေဆောင်စီတူပလက်ကျွန်းကတော့ အခုနောက်ပိုင်းနုပညာလို့တွေ့ရနာထားရချိန်မှာတော့တယောက်ဆောင်စီသူပလက်ကျွတ်ဟာကျောင်းသားလေးတွေရိုက်ကူးရင်းလိုက်စီလေးတွေလွှင့်ရင်းပရိသတ်တွေနဲ့ဆက်သွယ်ပြပြပဲရှိနေခဲ့တာလည်းဖြစ်ပါတယ်အခုလက်ရှိမှာတော့စီသူပလက်ကျွတ်ဟာတပည့်ကျော်လေးနှစ်ယောက်ဖြစ်တဲ့ဂျန်တော်လေးနဲ့ပုံပြီးပြီးတို့ကိုဆင်တင်ပေးထားပြီးသူတို့နှစ်ယောက်နဲ့အတူတူစီကျန်းပုံဆိုတဲ့အဖွဲ့လေးကိုဖွဲ့စည်းကာအနု
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဆွေးနွေးပွဲဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဆွေးနွေးပွဲဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဆွေးနွေးပွဲဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဆွေးနွေးပွဲဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဆွေးန
တောင်းပေးလိုက်ပါတယ်ရှင်။